Minglavashin. You can't the dog, Yenchen Yepisin, drink up, petal matatin bulu, gay a muda zio, KNU yen, Lanakan the web today, gay a muda lumia y domador, KN yariga biovari. Champagne, JD Munet, hey, I led Mariha, Ganga Mo machine, to do lay a murigo, gongly rigo, look by quaint beme solo, Gangosa think it's a barre. Kiabine, Messema Shire, at a dan chong rimaro, Siasia mamma long lauda chong, Dinit the Dama Dango, they bent dread and I mamma hobulo, chong to chong dari up your barre. You kind of thought ego, a jumper of Pursilo Kobe, Yenchen Yusuni Borima, Bakwe Mabeda ha, Yishi Didan and Yenchen Tisaudago, Chain Town Little Loop, Pidelo, Kay Amura Lumia Etamado, K and Yariga Piovare. K and Yariha, Kay Amura Sion, K and Yuya Lanaka of Pursi Pibare. K and Yari Pioy so when she do, Tripasito, Bumuto, Mansha Tuanga, Diana Lumusu aboard, Dando Okoye people, Leshi Pinide, Sayapuri Pacario, Atanizo, Nauna Paga, Abdele Nale Mune, Savoyama Pico, Swinipune, Ego, a jumper of Pussiapi, Coso Nemugo, Pepiapolo Adelo, Piovare. Ego, Pilonilaga, Pajachin, Babuwe, Chanaraha, Along Bawi Yemune, Sanjin Nidalo, Simon and Yenche Tisapo, Kakene Omelo, Piovare. Ego, a jumper of Pussilo, Damatare Dua, Nasate Yasu Pilonilakango, Pekopo, Mapinaja, Damadayo, Pioquia Pogo, Uso Tega, the Dins are Shinle Buema, Pioso Tabi, a jumper of Pussilo, Damatache Machire, Ea Mahamed Padugowe, Nilakango, Paita Kevare. Lashi Yakai Bine Ma Pipwane, Siye Bri Bakarigo, Mapinche Naimaga, Dida can be do ye, Boa Lonchon ye, Nitai Sato yene, Lumu Boarima, Akuta, Bomo Sua Lanine atua, Amyazon, Twisson Swinipo, Lu Adelo, K and Eriga, Piovare. Ogola Sakoyanima sat in Chimbare, Sdoda Jay, Nasate Yasu Melo Nila Kama, Pumpo Akanago, Taya Pepura, Pecha Kayare Dra, Gaini Amura to Tayi Badi, K and Pipiga, Nila Kam Matayaya Chimpidelo, a tree a dream, Ushri Mutang up your barre. Kin Pipi and Nene, Pecha Chin Kayabime, Pumpo Akanago, Taya Pepura, Yi Dat Harepia, a Neso, a dream mune at Tata, Taya Pepo, Yi Dat Haretra, a dream mune, Okatakuda, Pecha at the Bob Chitelo, Ushu Mutang up your barre. Pitansun Yenche Nila Kaluda, Gonsent the Tabime, Asuya, Looks on Chadria, Pitansun Looks on Chadrim, Hodepia, the Taro Dian Daria, Weep and Topia Chadriule, Asuya Nine, Lekanjim Shibulo, Ushu Mutanga, Sapio Bare. KNPP ha 2006 ခုနှစ်ဩဂုတ်လမှာကျင်းပခဲ့တဲ့ပထမအကြိမ်27ရာစုပင်လုံညီလာခံနဲ့2018ဇွန်လလမှာကျင်းပခဲ့တဲ့တတိယအကြိမ်27ရာစုပင်လုံညီလာခံကိုလေ့လာတူအနေနဲ့တက်ရောက်ခဲ့ပါတယ်။ဒီသတင်းကိုတော့ကနာယဝတ္တိတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်ကြည်တီမြို့မြောက်ပိုင်းရှိကြေးရွာအုပ်စုကရွာသူရွာသားတွေဟာကုမ္ပဏီဟာညီနေရတင်တောင်းတဲ့ကိစ္စကိုကန့်ကွက်ကြောင်းကြည်တီမြို့ထွေအုပ်စီကန့်ကွက်စာတင်ခဲ့ကြပါတယ်ရွာပေါင်း23ရွာရှိတဲ့ပန်ဆယ်နယ်ဝံဝက်ကြေးရွာအုပ်စုကကြေးရွာအုပ်ချုပ်ရေးမှူးဆေးရောက်ကကုမ္ပဏီကမြေယာတင်ပြတောင်းခံတဲ့ကိစ္စကိုကန့်ကွက်ကြောင်းလက်မှတ်ရေးထိုးပြီးမြို့နယ်ထွေအုပ်ရုံးနဲ့မြို့နယ်လေယာမြေစီမံခန့်ခွဲမှုဦးစီးဌာနကိုဩဂုတ်လ17ရက်နေ့ကကန့်ကွက်စာတွားတင်ခဲ့ကြပါတယ်ကြည်တီမြို့နယ်လေယာမြေစီမံခန့်ခွဲမှုဦးစီးဌာနကရွာသူရွာသားရဲ့လေယာမြေအေကတထောင်ကျော်အတွက်ကန့်ကွက်စာမတင်ရင်တင်ယူပြီးကုမ္ပဏီကိုလုတ်ကန်ခွင့်ပြုမှာဖြစ်ပါတယ်။ကန့်ကွက်စာတင်ခြင်းနဲ့ဆိုရင်ဩဂုတ်လ15ရက်နေ့နောက်ဆုံးထားပြီးကန့်ကွက်စာတင်နိုင်တယ်လို့ဩဂုတ်လ2ရက်နေ့ကထုတ်ပြန်ပါတယ်။ဝန်ဝတ်နဲ့ပန်စစ်ကျွရအစုကမြေအေက1950ကျော်ကိုကုမ္ပဏီနှစ်ခုကကျက်စုပင်ပန်းဒီပင်နဲ့နောစကြက်အဖြစ်ပြုလုပ်ဖို့တင်ပြတောင်းခံထားတယ်လို့ဖော်ပြထားပါတယ်။ဩဂုတ်လ9ရက်နေ့မှာတော့ဝန်ဝက်နဲ့ပန်းစစ်ကျွရအုပ်စုကရွာသူရွာသားတွေ၊တန်ဃာတော်တွေ၊ကျွရအုပ်ချုပ်ရေးမှူးတွေ၊လူတော်ကိုယ်စားလှယ်တို့ပန်းစစ်ဖုံးကြီးကျောင်းမှာတွေ့ဆုံဆွေးနွေးခဲ့ကြပြီးအခုလိုကန့်ကွက်စာတင်ဖို့ဆုံးဖြတ်လိုက်ကြတာဖြစ်ပါတယ်။ဒီသတင်းကိုတော့ရှမ်းတန်တော်စင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်တရက်မြို့နယ်အတွင်းကြောင်မွေတွေတူးနေတဲ့ကုမ္ပဏီကတအိမ်ကို7,000ချီရောပေးရာကိုရွာသားတွေကလက်ခံလိုက်ပြီးတည်င်းကျွတ်ချိန်မှာရွာလုံးကျွတ်ပြောင်းရွှေ့ကြမှာဖြစ်ပါတယ်။
အမိမဖော်လို့တဲ့ရွာသားတယောက်ကတက်လက်ရွာတွင်မှာမြေအကွဲရင်မနေကောင်းဘူးဆိုတဲ့အယူရှိတယ်တကယ်လို့မိုးရွာရင်မြေပြိုနိုင်သလိုအိမ်လဲကျွံကျတာနိုင်တာကြောင့်ရွာသားတွေမနေရတာကြောင့်ရွာကျေးလက်ခံပြီးပြောင်းရွှေ့ကြမှာဖြစ်တယ်လို့ပြောပါရယ် အမျိုးအစားခြံဝဲအကျင်းအကျယ်ပုံမူတည်ပြီးကုမ္ပဏီကတအိမ်ကိုစက်သိန်းတရာကနေ350တိပေးလျော်တယ်လို့တီးရပါတယ်။တက်လက်ရွာအနီးမှာကြောင်မွေတွေလာတူးဖော်နေတာကငွေရေပလဲကုမ္ပဏီကဖြစ်ပြီးလောင်မပီတုစစ်ကလုံချုံရေယူပေးထားတာဖြစ်ပါတယ်။ကြောင်မွေတွေလာရောက်တူးဖော်နေတာကနှစ်ပေါင်း20နီးပါးလောက်ရှိပြီဖြစ်ပါတယ်။ ရွာအောင်မြေထဲကြောင်မူတွေတူးဖော်နေတဲ့အတွက်မြေအကွဲပြီးရွာသားတွေရဲ့အိုးအိမ်ထိခိုက်လာတာ6နှစ်လောက်ရှိပြီဖြစ်ပါတယ်။ရေခမ်းချောက်ပြီးမြေအကွဲတွားတာကြောင့်ရွာသားတွေမနေထိုင်ရဲပဲမနေ့ကကြီးပြောင်းရွှေ့တွားတဲ့အိမ်ကြီးဆယ်အိမ်လောက်ရှိပြီလို့သိရပါတယ်။ တမ်တော်ကာကွယ်ရေးဦးစီးချုပ်နဲ့နိုင်ငံရေးပါတီတွေတွဲဆုံပွဲကိုတက်ရောက်ခဲ့မှုနဲ့ပတ်သက်ပြီးကရင်ပါတီနှစ်ခုဖြစ်တဲ့ကရင်ပြည်သူပါတီနဲ့ကရင်အမျိုးသားဒီမိုကရက်တစ်ပါတီတို့ကဖြည့်ရှင်းချက်တွေထုတ်ခဲ့ပါတယ်။ ပြည်ပီတူပါတီKPPအနေနဲ့တမ်တော်ကာကွယ်ရေးဦးစီးချုပ်နဲ့တွားရောက်တွေ့ဆုံတာမရှိဘူးလို့ပါတီတို့ဥက္ကဋ္ဌစောစီဝါကကရင်သတင်းစင်ကိုအတည်ပြုပြောခဲ့ပါတယ်။ကရင်အမျိုးသားဒီမိုကရက်တစ်ပါတီKNTB ကနာယကတယောက်တယောက်ခဲ့ပေမဲ့ပါတီဗဟိုအလုံးမှုဆောင်အဖွဲ့ရဲ့သဘောထားမဟုတ်ဘူးလို့ပါတီဥက္ကဋ္ဌမန်းအောင်ပြည့်စိုးကကရင်သတင်းစင်ကိုပြောပါတယ်။ ပါတီရဲ့ဗဟိုအလုံးမှုဆောင်ကော်မတီCEC ကတော့အစည်းအဝေးထိုင်တာလည်းမရှိသလိုတွားဖို့ခွင့်ပြုထားတာလည်းမရှိဘူးလို့ဥက္ကဋ္ဌမန်းအောင်ပြည့်စိုးကကရင်သတင်းစင်ကိုပြောပါတယ်။ ကြာပြီနဲ့မဲဆက်မျိုးတွေကထက်တန်ကျောင်းတွေမှာဆရာဆရာမမလုံလောက်မှုကြောင့်တဒမတန်အတွက်တိပ်ပတ်တွဲပါရရက်ကိုမတင်ချနိုင်ဘူးလို့ကျောင်းသူကျောင်းသားတွေကပြောပါတယ်။မဲဆက်အထက်ကကျောင်းနဲ့ဟိုဆက်အထက်ကကျောင်းမှာကျောင်းသူကျောင်းသားတရာကျော်ရှိပေမဲ့အထက်တန်းပြဆရာဆရာမကတော့6ယောက်ပဲရှိတာပါ။ အရင်နှစ်ကတော့တိတ်ပံတွဲယူတဲ့ចောင်းသားနေရောက်ရှိခဲ့ပေမဲ့အခုနှစ်မှာဆရာဆရာမရှိတော့တာကြောင့်တိတ်ပံတွဲယူထားတဲ့ចောင်းသားတွေကဒီနှစ်မှာဘောကတွဲမဟုတ်ရင်ဝိဆာတွဲကိုပြောင်းရမှာလို့ចောင်းသူចောင်းသားတွေကပြောပါတယ်။ကျွန်တော်အနေနဲ့တော့ပြည့်စည်ချင်တာကတော့တိတ်ပံတွဲကိုရှိစေချင်တယ်တိတ်ပံတွဲတင်တဲ့ဆရာမကိုရှိစေချင်အရင်တော့မရှိဘူးလားဆိုတော့ရှိတယ်အခုအဲ့ဒီဆရာမကပြောင်းလာ
ကိုကြေးရွာနေနဲ့စိတ်မကောင်းလို့ဖြစ်မိကြတာတခုလို့မဲဆက်မြို့နယ်ဟိုဆက်ကြေးရွာမှာအထက်တန်းကျောင်းဖွင့်လာတာနှစ်တွေကြာခဲ့ပေမဲ့တိတ်ပံတွဲကိုရွေးချယ်တင်ယူတဲ့ကျောင်းသူကျောင်းသားတွေနေပါပါတယ် ယခုနှစ်အတွင်းအထက်ကမဲဆက်မှာအထက်တန်းကျောင်းသားဦးရေ98ဦးနဲ့အထက်ကဟိုဆက်မှာ81ဦးစုစုပေါင်း188ဦးရှိပါတယ်။မဲဆက်မြို့နယ်ဟာယခုနှစ်တက္ကသိုလ်ဝင်တန်းအောင်မြင်မှုမှာ28.5%ရခိုင်နှုန်းရှိပါတယ်။ဒီသတင်းကိုတော့ကနရဝတီတိုင်းပြည်တွင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ လူဝင်ပါမှာကျင်းပါမဲ့အထွေထွေရွေးကောက်ပွဲအတွက်လူငယ်တွေဟာတက်ဆိုင်ရာတိုင်းရင်းသားပါတီတွေကိုဝိုင်းရံကြတာကိုတွေ့ရပါတယ်။2005ရွေးကောက်ပွဲတုန်းကလူငယ်အများစုကလက်ရှိအနိုင်ရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီတွေကလူငယ်ကိုယ်စားလှယ်တွေကိုမေးမြန်းရမှာတော့အခုလိုပြောပြကြပါတယ်။ငြိမ်းချမ်းရေးနဲ့ဒီ2008ဖွဲ့စည်းပုံပြင်ဆင်ရေးကျွန်တော်တို့ကသူ့ကိုယုံကြည်ခဲ့တယ်တော်ရငြိမ်းချမ်းရေးလှုပ်ဆောင်နိုင်မယ်ဒီ2008ဖွဲ့စည်းပုံကိုသူပြင်ဆင်နိုင်မယ်ဆိုပြီးတော့ကျွန်တော်တို့ကိုယုံကြည်ခဲ့တယ်ကျွန်တော်တို့မှမဟုတ်ဘူးတိုင်းနာလက်နှက်ကင်တွေလည်းသူ့ကိုယုံကြည်ခဲ့တယ်ယုံကြည်ခဲ
ဒီကနေ့ကျွန်တော်တို့ကြည့်နေသူ 2020 ခုပြင်ဆင်မှုပဲသူပြောတယ်သူရဲ့ပြင်သူ့ပါတီကပြင်ခဲ့တဲ့အချက်ပေါင်း 100 ကျော်လောက်ပဲရှိတယ်တင်သွင်းခဲ့တာတခြားတိုင်းနာပါတီတွေကပဲတက်လာတယ်အများကြီးရှိတယ်နောက်ကိ
ยะคายนุชานุโซมายตัดลาเดจารุมุนุโซตะยาจารุเอาไปตัดลาเดตูยะอะดิกะปาติจีผิดปิ๊ดดิมะเปลี่ยนเส้นนายวะนอกปิ๊ดดิตะคุผิดดากะจารุดิกะหลุดาปกติเนี่ย 6 တော့တိပင်းတိပင်းခုတ်မယ်ဆိုအတီအတီအကိုင်းခတ်တွေမှာခုတ်ပွဲနဲ့အမြင့်ကဘလို့လို့ကျွန်တော်မခုတ်နိုင်ဘူးအကိုင်းခတ်မခုတ်ပွဲအမြင့်ခုတ်မယ်ဘလို့မှမဖြစ်နိုင်ဘူးအဲ့ဒါကြောင့်မို့ဒီတိုင်းနာလူငယ်တွေကလည်းဒီသူ့ပေါ်မှာအာယုံနေလာတယ်ပေါ့ရုတ်နေလာအဲတိုင်းနာပြီးလူငယ်တွေကမဟုတ်ဘူးပေါ့ဒီဘမာလူငယ်တွေကလည်းသူ့ပေါ်မှာရုတ်နေလာတာရှိတယ်အဲ့ဒါကြောင့်မို့ဒီတိုင်းန
ကိုပါကိုရဲ့ပြည်တယ်တိုးတက်ဖို့မျိုးအောင်လှုပ်ဖို့အတွက်ကျွန်တော်တို့အားပေးရမယ်ဆိုတာကိုကျွန်တော်တို့အဲ့ဒီခါမှာကျွန်တော်တို့မဆုံးဖြတ်လိုက်ရဘူးကျွန်တော်တို့ကဒီပြောင်းလဲကြိတ်တံမီးဆိုတဲ့အတိုင်းပဲကျွန်တော်တို့ပြည်သူလူတော်ကိုယ်စားလှယ်ကိုလည်းအနိုင်ရပါတီကိုပဲအားပေးလိုက်တယ်အမျိုးသားလူတော်ကိုလည်းကျွန်တော်တို့အဲ့ဒီတိုင်းမှာအားပေးလိုက်တဲ့ခါကျတော့ကျွန်တော်တို့တိုင်းသားတွ
down the Nijare, Dandu Ye, Gordon Piatan Queen, Lulamu, Diamiata, Democracy Ne, Perde Pitansu, Disoy, Sare Aquin Yerigo, Account a Popin, I may sore, Mulin Sadri, Shikabe Me, Latrima, Pimalake Bulu, Diana Lungeriga, Piovare. That's all, didn't the town that say you got Wemaro, Tasaya, Diana Party Rigo, Lungeriga, Wayan Yajara, Pidelo Piovare.